only rule. We are one, we are them all. 파키스탄 တောင်ပိုင်းကရာချီမြို့ကပြည်သူတွေကတော့နှစ်သက်ကိုမီရှူမီယွန်းတွေပြစ်ပေါက်ပြီးကြိုဆိုခဲ့ကြပါတယ်အင်ဒိုနီးရှားနိုင်ငံမြို့တော်ဂျကာတာကပြည်သူတွေကတော့မြို့လယ်ကောင်ကအစ္စလာမတ်တပ်တန်ကြောက်တိုင်မှာမီရှူမီယွန်းတွေနဲ့ကြိုဆိုခဲ့ကြတာပါ2018နှစ်သက်ကိုကြိုဆိုဖို့အတွက်ရာနဲ့ချီတဲ့လူတွေဟာဂျပန်ဧရိယာတဝိုင်းနာမှာစုဝေးနေတာကိုလည်းတွေ့ရပါတယ်